American India နဲ in in. ့ဥရောပနိုင်ငံတွေကအခက်ကြုံနေလို့ပြန်လာလိုတဲ့မြန်မာနိုင်ငံသားတွေအတွက်ကယ်ဆယ်ရေးလေယာဉ်ပြေးဆွဲပေးဖို့အစိုးရကဆီစဉ်နေပါတယ်။ American ပြောင်းစိုးနဲ့အိန္ဒိယတို့မှရောက်နေပြီးဆက်လက်နေထိုင်ဖို့အခက်ကြုံနေတဲ့မြန်မာတွေအိန္ဒိယခရီးအတွက်ကယ်ဆယ်ရေးလေယာဉ်စီစဉ်ပေးမယ်ဆိုတဲ့ကြောင်းသက်ဆိုင်ရာနိုင်ငံတန်ရုံးတွေကကြေညာချက်တွေအถี่ถี่ထုတ်ပြန်လိုက်ကြတာပါ။မြန်မာနိုင်ငံကိုပြန်လာလိုသူတွေအနေနဲ့အထူးလေရင်စားရောက်ရဆုံမှတ်မျိုးကိုမိမိအစီအစဉ်နဲ့တွားရောက်ရမှာဖြစ်ပါတယ်။ ဆိုမှာကနေမြန်မာနိုင်ငံကိုပြန်တန်းတဲ့ခီးစဉ်ကအဲ့တော့လေကိုရခီးစဉ်ရိပ်ပေးဆောင်ရမှာဖြစ်ပြီးဘယ်ကာလမှာအတူလေရလွှင့်မယ်ဆိုတာကိုလည်းမသိရသေးပါဘူးတနင်္ဂနွေလုံးလော့ဒောင်းချထားတဲ့အိန္ဒိယနိုင်ငံမှာပိတ်မိနေတဲ့မြန်မာနိုင်ငံသားတွေအနေနဲ့မြန်မာနိုင်ငံကိုပြန်လာလို့ရတဲ့ဆိုရင်မေလ၃ရက်နေ့နောက်ဆုံးထားပြီးညူဒေးလီရှီမြန်မာတန်ယုံကိုဆက်တွယ်ရပါလိမ့်မယ်လော့ဒောင်းချထားတဲ့ပြည်နယ်တွေအကြကုသန်းသွားလာခွင့်ပြိတ်ပင်ထားတာもတန်ယုံကအိန္ဒိယနိုင်ငံသားကြီးဝန်ကြီးထားတာနဲ့ဆက်ဆက်ပြီး ကျတကူတန်းသွွာလာခွင့်ရအောင်စီစဉ်ရမှာဖြစ်တာလို့ပါလေလမတ်ဝယ်ယူနိုင်တဲ့ကိစ္စနဲ့သူတို့ကိုခေါ်ယူမဲ့မြန်မာမျိုးသားလေချောင်းလိုက်လူပြည်ဆွေမဲ့နေတွေကိုတော့ထ่မှန်ညင်ညာပါလိမ့်မယ်မြန်မာနိုင်ငံဟာမေလ15ရက်နေ့အထိနိုင်ငံတကာလေချောင်းလိုက်တွေစဉ်သက်ခွင့်ပိတ်ပင်ထားတာမို့ကေဆေးလေရင်နဲ့လိုင်းမာတာပြန်ခွင့်ရမှာဖြစ်ပါရတယ်အလားတူပဲစင်ကာပူထိုင်းကိုရီးယားဂျပန်နဲ့ဥရောပနိုင်ငံတချို့ကနေပြန်မဲ့သူတွေအတွက်လည်းကေဆေးလေရင်နေစီစဉ်ပေးနေပါရတယ် Italy, Portugal, Romania နဲ့ Greece နိုင်ငံအသရှိရဲ့ဥရောပနိုင်ငံကအခက်ခဲကြုံနေရတဲ့မြန်မာနိုင်ငံသားတွေအတွက်လဲဆောင်ရွက်နိုင်ငံ၃နိုင်ငံအဖြစ်သတ်မှတ်ထားတဲ့ Singapore, Thailand နဲ့ India နိုင်ငံတွေကိုကယ်ဆယ်ရေးလေယာဉ်တွေပြေးဆွဲပေးဖို့စီစဉ်နေတယ်လို့လည်းယောမမျိုးမှရှိတဲ့မြန်မာတန်ရုံကအတိအသေးထုတ်ပြန်ထားပါတယ်။ ပဲနိုင်ငံကပဲပြန်ပြန်မြန်မာကိုပြန်ရောက်ရင်တော့လူတို့အခြေပြုကုသဆောင်ရှောက်မှုပေးတဲ့ community based facility quarantine 23ရပ်နဲ့မိမိနဲ့အိမ်မှာတည်ကြားနေထိုင်ခြင်း home quarantine 9ရပ်စုစုပေါင်း32ရပ်ကိုမပြတ်မကွက်လိုက်နာဖို့လိုတာဆိုတော့ကိုလည်းတတိပေးထားပါတယ်